ช้าลงมาผิดบ่อารมณ์ด้วยจะมาจ้ํามานี่มาผิดมั้ยกูคันอ่ะกองอนาคตสีตอกทาดิอารมณ์ดูๆจ่อแผ่จะบ่าซุဆယ်ရွေးကောက်ပွဲမှာပြည်ထောင်စုလွှတ်တော်ရွေးကောက်ခန့်ကိုယ်စားလှယ်နေရာစုစုပေါင်းရဲ80ရာခိုင်နှုန်းကျော်အနိုင်ရရှိထားတဲ့လက်ရှိအာဏာရအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ဟာလုတ်ပိုက်ခွင့်နေရာအလုံးကိုယူမှာမဟုတ်ပဲအမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းဖို့ရည်မှန်းထားတယ်လို့ပါတီထိပ်ပိုင်းခေါင်းဆောင်ဦးကဆိုပါတယ်အမျိုးသားညီညွတ်ရေးအစိုးရပုံစံမျိုးဖွဲ့စည်းဖို့ရည်မှန်းထားတယ်လို့မြန်မာနိုင်ငံကပြောဆိုခဲ့ပေမဲ့ဘယ်လိုလှုပ်ဆောင်မလဲဆိုတာကတော့အသေးစိတ်ပြောဆိုခဲ့တာမျိုးရှိပါဘူးဟို idea အကျမ်းပဲရှိပါသေးတယ်ခင်ဗျာကျွန်တော်ဘယ်လိုလုပ်ရမလဲဆိုတာတော့ညီညွတ်ရေးရှေ့ရှုတဲ့ဖွဲ့စည်းပုံတစ်ခုတော့ပြင်မှာပေါ့နော် idea အကျမ်းပဲဆိုတော့ကျွန်တော်ဒါဘာမှပုံမဖော်ရသေးပါဘူးဒီထက်ပိုပြီးဘာမှပြောလို့မရသေးပါဘူးခင်ဗျာနိုဝင်ဘာလ10ရက်နေ့ကကျင်းပခဲ့တဲ့ရွေးကောက်ပွဲမှာ NLD ပါတီဟာအစိုးရဖွဲ့ဖို့လိုအပ်တဲ့ပြည်ထောင်စုလွှတ်တော်322နေရာကိုကျော်လွန်ပြီး၄ရက်ပတ်ဝန်းကျင်အထိနိုင်ရရှိထားခဲ့ပါတယ်2020အလွန်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအစီအစဉ်မှာအမျိုးသားညီညွတ်ရေးအမျိုးသားပြည်လည်တင့်မြေရေးကိုဦးစားပေးထားပြီးအမျိုးသားညီညွတ်ရေးအစိုးရထွက်ပေါ်လာွယ်ရှိတယ်လို့နိုဝင်ဘာလ4ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာနိုင်ငံတော်သမ္မတရုံးပြောရေးဆိုခွင့်ရှိသူဦးစိုးထေကပြောဆိုထားတာတွေလည်းရှိနေပါတယ်အစိုးရအနေနဲ့အမျိုးသားပြန်လည်တင့်မြတ်ရေးပေါ့အမျိုးသားပြန်လည်တင့်မြတ်ရေးကဦးစားပေးမူဝါဒဖြစ်ပါတယ်2010လွန်80သွားမဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအစီအစဉ်မှာလည်းကျွန်တော်တို့အမျိုးသားညီညွတ်ရေးအမျိုးသားပြန်လည်တင့်မြတ်ရေးကိုဦးစားပေးထည့်သွင်းထားတာဖြစ်ပါတယ်နောက် National Unity Government လိုမျိုးအမျိုးသားညီညွတ်ရေးဆောင်ရွက်ချက်တွေဆက်လက်ထွက်ပေါ်လာမယ်ဆိုတာကျွန်တော်တို့ပြောကြားလိုပါတယ်ဒါပေမဲ့လက်ရှိရွေးကောက်ပွဲနိုင်ထားတဲ့အခြေအနေအရ NLD ဟာအမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းလိုက်မယ်လို့မထင်ကြောင်းရှန်တိုင်းသမ္မတဒီမိုကရေစီအဖွဲ့ချုပ်ပါတီ SNLD ရဲ့ဒုတိယဥက္ကဋ္ဌဦးစိုင်းညွန့်နှင်ကဆိုပါတယ် NLD ပါတီဘက်ကပြောဆိုခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့ပတ်သက်ပြီးပါတီတွေဆွေးနွေးပြောဆိုထားတာမျိုးလည်းမရှိသေးဘူးလို့သူကဆက်ပြောပါတယ်အရင်80ရာခိုင်နှုန်းပေါ့နော်2010ရွေးကောက်ပွဲမတိုင်ခင်မှာတော့အရင်စဉ်းစားကြည့်လို့ရှိပုံရတယ်ဗျအခု85ရာခိုင်တဲ့ခါကျတော့အဲ့ဒီစိတ်ကရှိနေလို့တော့ကျွန်တော်ထင်လို့ပြန်သွားပြီးကျွန်တော်ယူဆပါတယ်ကျွန်တော်တို့ရွေးကောက်ပွဲကော်မရှင်ကရွေးကောက်ခံရတဲ့ကိုယ်စားလှယ်စည်းရုံးကိုထုတ်ပြန်နေစေဖြစ်ပေမဲ့ NLD ပါတီကတိုင်းနယ်တိုင်းကြီးမဲဆန္ဒနဲ့အားလုံးနဲ့ပြည်내အများစုမှအနိုင်ရရှိထားပါတယ်နိုဝင်ဘာလ2ရက်နေ့ညနေပိုင်းမှာ NLD ပါတီကနောင်နာကမြန်မာနိုင်ငံအတွက်ရှေ့ရှုမဲ့ပြည်ထောင်စုအရေးကိစ္စဆိုတဲ့ခေါင်းစဉ်နဲ့ထုတ်ပြန်ချက်တစောင်းကိုထုတ်ပြန်ခဲ့ပါတယ်အဲ့ဒီထုတ်ပြန်ချက်ထဲမှာ NLD ပါတီဟာတိုင်းနယ်လူမျိုးစုတွေရဲ့ဆန္ဒကိုအလေးထားဆောင်ရွက်သွားမှာဖြစ်သလိုတိုင်းဒေသပါတီတွေဘက်ကလည်းပူပေါင်းကြဖို့မျှော်လင့်ကြောင်းကြေညာထားတာကိုတွေ့ရပါတယ်ခင်ဗျာ